ဒီတော့မင်းနဲ့9000ရောက်ပို့မှန်တာပေါ့เนาะဒါမဲ့ကန်အောက်ချော်သွားပေါ့လမ်းမှာယထားပြတ်သွားတာဒါစီမှာယထားပြတ်ပြတ်တော့မင်းနဲ့9000ရောက်မယ်အစားမင်းနဲ့စေနိုင်မှာပဲကျွန်တော်တို့ဒီတာစီဘူရာနေစပြစ်တာပေါ့စာရင်းပြတဲ့အခါကျတော့ညရထားနေတာဆိုရင်ကျွန်တော်ကလမ်းပြေးဖို့ရအောင်ပြေးရအောင်နော်ဒီတစ်ခုရောက်မှုပဲရှိတယ်ဆိုတဲ့အခါကျတော့ဒါတော့မင်းတို့တင်တာတော့ငန်းဆိုတာလည်းကောင်းပါဘူးเนาะ
ဒီကအခက်ခဲကတော့ကျွန်တော်တို့ဒီမြန်မာပြည်မှာကျွန်တော်ကသွင်းကုန်ကျွန်တော်ကုန်ကျန်းကုန်မျိုးပြပါနေတယ်ကျွန်တော်ဒီကတော့ကျွန်တော်ငွေစည်းမတင်ရင်ကျွန်တော်တို့အဓိကဖြစ်ခဲ့တာပေါ့ဆက်စားတဲ့ကျွန်တော်ဥပမာပြောလို့ပဲသောက်ကကုစားနာမှာကျွန်တော်တင်းကြီးဆယ်ကိုရအောင်အဲ့မှာမြန်တယ်အကျိုးမြန်တယ်ရှိပါတယ်ဘာလို့ပြင်ရတဲ့တင်းကြီးရခက်ကဆိုတော့ဟိုအဲ့လိုမျိုးခက်ခဲလို့ပြောလို
ဒီလိုအပ်တဲ့ဒီဆက်ပြူးရေးပညာရှင်တွေခက်ခဲပြီးခက်အားရမြန်မာကျွန်တော်တို့ခက်ခဲရှိပါတယ်ဆိုတော့ဆိုလိုတဲ့သဘောကဒီဆက်ပြူးရေးတိတ်ပံကဒါမှမဟုတ်ဒီဆက်ပြူးရေးတိတ်လူကတော့ဒါကျွန်တော်တို့ပညာရှင်တွေကိုမွေးဖွားတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီလိုငန်းဝင်မှာပို့ပြီးတော့ဟိုဖြစ်အောင်ဆိုပြီးတော့ဒီတွင်ကျေအောင်နောက်ကျွန်တော်တို့ဘောအားကောင်းဆိုကျွန်တော်မှအမှုမှန်တင်တ
တဲ့ကျွန်တော်တို့ဒီတိုက်ပြင်စည်းကွက်မတည်နေမှုတွေမှာတော့အခက်အခဲရှိပါတယ်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။ခုနကတောင်ဘူးနဲ့အများကြီးလုပ်လို့ရတယ်လို့ပြောရပါတယ်ပေါ့။အဲဒီတောင်ဘူးနဲ့မြန်မာအောက်ပါလုပ်ငန်းစုချာမှာစီးပွားရေးရတစ်ခုလည်းမဟုတ်ပဲနဲ့ဘယ်လိုမျိုးတခြားပေါ့နော် relationship တွေပိုပြီးကောင်းလာအောင်ဘယ်လိုတိဆောက်တာပါလဲ။ဟုတ်ကဲ့ပါကျွန်တော်တို့ကကျွန်တော်ပစ္စည်းရောင်းအောင်နေမဟုတ်ပါဘူး။ကျွန်တော်ကကြာတော့တောင်ဘူးကိုကျွန်တော်တို့ကဟိုဘယ်လိုပြောမလဲဆိုတော့အသိပညာပေးအများကြီးလုပ်ပါပါတယ်။ဆိုတော့နံပါတ်၁ချက်ကတော့ငါပြတ်တောင်သူကဟိုအသိဉာဏ်ဘူးသူကနည်းရဲသေးတာပေါ့နော်မရုပ်ခလာတော့ပဲလုပ်ပြီးကျွန်တော်တို့လုပ်ငန်းလုပ်ကြတာကအနှစ်20ရှိပြီဆိုတော့လည်းပဲကျွန်တော်တို့ပညာပေးနိုင်တဲ့တောင်သူကြီးကမတမနည်းပါပြီနည်းပါပြီကျွန်တော်တို့ဒီမှာစိုက်ပျိုးရေးဘွဲ့ရ1000ကျော်နဲ့ကျွန်တော်တို့ကပညာပေးလုပ်ငန်းတွေလုပ်တယ်အဓိကတော့ကျွန်တော်တို့တွေဒီသွင်းအားစုရအောင်ပါတော်မူရီနဲ့ကြာဒီသွင်းအားစုတွေသုံးပြီးမှသူ့ရဲ့တင်းနံကိုအထွက်တွန်းအောင်လုပ်မယ်အထွက်တွန်းအောင်လုပ်ပြီးမှသူတို့ကဈေးကွက်ထဲပြန်ရအောင်မှသူတို့မှဝင်ငွေရမယ်အကျိုးမြတ်ရှိမယ်ဆိုတော့တောင်သူကိုကျွန်တော်တို့ကပစ္စည်းရောင်းရုံနဲ့ကျွန်တော်တောင်အောင်မပြီးတော့ဘူးပစ္စည်းရောင်းနဲ့ပြီးသွားမယ်ဆိုရင်တောင်သူကအကျိုးမြတ်မရဘူးဆိုတော့နောက်တစ်နှစ်မှကျွန်တော်ပစ္စည်းကိုသုံးအောင်လုပ်တော့ကျွန်တော်တစ်ခါသာပဲဖြစ်မှာပေါ့နော်ဆိုတော့အခါကျတော့ကျွန်တော်တို့ကတောင်ဘူးနဲ့ကျွန်တော်တို့ကြားမှာတကယ်ပညာပေးရတယ်။နောက်ကျွန်တော်ကွင်းစင်းဝန်ထမ်းတွေနဲ့ကွင်းစင်းကြည့်ပေးရတယ်။သူတို့ရဲ့တိနံကိုအထွက်တိုးအောင်ဒါကျွန်တော်လုပ်ငန်းလုပ်ပဲ။ဒါတောင်ဘူးနဲ့တင်းတင်းတင်းတကယ်ကို laboratory နဲ့နေပြီးတော့ကျွန်တော်တောင်ဘူးကူညီပေးရတာနံပါတ်1ချက်ပေါ့နော်။နံပါတ်2ချက်ကတော့ကျွန်တော်တို့ဒီရလာတဲ့အကျိုးမြတ်ထဲကကျွန်တော်တို့ကယာကိုင်းတို့တခုကိုကျွန်တော်တို့ဖယ်ထားပါတယ်။ဖယ်ထားပြီးတော့ကျွန်တော်တို့ကြီးရွာဖွံ့ဖြိုးလုပ်ငန်းတွေမှာကျွန်တော်တို့ဟိုလှူဒါန်းပါတယ်။ဆိုတော့အဓိကကျွန်တော်တို့ကြီးရောက်ကွန်ပျူတာလုပ်ငန်းတွေလုပ်ဖြစ်တဲ့အခါတော့အဓိကစာတင်ကြောင်းတွေဆောက်တာလုပ်ဖြစ်ပါတယ်။နောက်ဒူနာတင်ရင်းတွေကျွန်တော်တို့ဒူရန်တာကျွန်တော်လုပ်ဖြစ်ပါတယ်။နောက်တစ်ခုကကျတော့ကြီးရောက်မီးယာရှိရေးရရှိနောက်စာကြည့်တိုက်နောက်တစ်ခုကကျတော့ကျွန်တော်တို့အစီအမစီပစီပီကန်ဒါအစားရှိတာကျွန်တော်တည်ထောင်ပေးပါတယ်။ဒီလိုကုမ္ပဏီအနေနဲ့ဆောင်ရွက်ပေးနေတဲ့လူမှုအကျိုးပြုလုပ်ငန်းတွေရောနော်ဒီလိုလုပ်တဲ့အတွက်ဒီစီးပွားရေးဘက်မှာအကျိုးတရားမှုရှိရလို့ထင်ပါတယ်လား။ရှိပါတယ်အများကြီးရှိပါတယ်။ဒါကတော့ဟိုတောင်သူနဲ့ကျွန်တော်တို့ကကျတော့ခိုင်းလို့မီကျွန်တော်သူတို့ကြောင့်ကျွန်တော်တို့အကျိုးမြတ်ရတယ်ကျွန်တော်တို့အကျိုးမြတ်ကသူတို့ကိုပြန်ပြူတယ်လူတွေဆိုတဲ့အချိန်မှာတောင်းသူတွေကလည်းကျွန်တော်တို့ကမှပို့ပြီးကိုးစားမှုရတာပေါ့နော်ဒါအပြန်အလှန်တွေ့ရှိပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အာလုပ်ငန်းပေါ်မှာအမြင်မှုရစေဖို့နဲ့တရားမြင်မှုကိုထိန်းသိမ်းထားနိုင်ဖို့လူငယ်လုပ်ငန်းရှင်တရားအနေနဲ့ပို့ဘလိုတွေကြိုတင်ပြင်ဆင်ထားတဲ့လို့ထင်ပါတယ်လုပ်ငန်းပေါ်မှာအမြင်လာဖို့ကတော့ကျွန်တော်တို့စီမှာကအခွင့်အလမ်းတွေရှိပါတယ်ကျွန်တော်တိုင်းကြီးကပြောရရင်ဥပမာစာလုံးကြီးစတဲ့အဆင့်မှာပဲရှိကြပါပေါ့နော်ဆိုတဲ့အခါကျတော့ဒီထက်ပိုပြီးတော့ဈေးကွက်ကလည်းကြီးထွားလာဖို့ပဲရှိပါတယ်။ဆိုတော့အခါကျကျွန်တော်တို့ကျွန်တော်ဖြည့်စီတာပါတယ်။အဓိကအခုနကျွန်တော်ပြောသူပဲကျွန်တော်တို့လုပ်ငန်းမှာတကယ်ခက်ခဲရှိတာကဒီ human resource လို့ခေါ်တဲ့တကယ်ဝန်ထမ်းအရေးချင်းကောင်းအရေးချင်းရှိတဲ့ဝန်ထမ်းတွေကိုကျွန်တော်တို့မှာခန့်အပ်ထားဖို့ကတော်တော်လေးခက်ခဲရှိပါတယ်။ဒါကြောင့်မလို့ဒီထက်လုပ်ငန်းကိုအောင်မြင်လာဖို့ဆိုရင်ရှိပြီးသားကျွန်တော်တို့ဒီ human core resource ပေါ့နော်ဒီဝန်ထမ်းတွေကိုဒီထက်ပိုပြီးတော့က
ကျွမ်း ကျင် လာ အောင် training ပေး ဖို့ ဒီ နောက် ရည်ရ ပို့ ပြီး တောင်း သူ တွေ ကို ကျွန်တော် တို့ ဟို ပညာ ပေး ဖို့ ဦညီ ပေး ဖို့ တွေ ကျွန်တော် တို့ မှာ ဖြည့်စီ ရ ပါတယ် ဒါ အပြင် ကျွန်တော် တို့ မှာ ဦးနောက် ပိုင်း ကျတော့ တိုင်း ပြည် လည်း ပို့ ပြီး ဖွင့် လာ တယ် ကျွန်တော် တို့ ဒီ ASEAN economic community တွေ လည်း ရောက် လာ မယ် ဆိုတဲ့ အခါ ကျတော့ ကျွန်တော် တို့ အနေ နဲ့ ဒီ ASEAN နိုင်ငံ တွေ က ထုတ် လုပ် တဲ့ PC တွေ လည်း အများကြီး ဝင် လာ မယ် လို့ ကျွန်တော် ညွှန်မှန်း တာ ညွှန်မှန်း တာ တော့ ကြောင့် လို့ ကျွန်တော် တို့ အခု ချိန် မှာ ဒီ နောက် ပိုင်း နောက် နှစ် 3 နှစ် 4 နှစ် မှာ ကျွန်တော်တို့ ပြည်ပက် တွေနဲ့ ရှင်းပြနေအောင် ကျွန်တော် ဆက်ယုံ မှာ ဆက်ယုံ ပိုင်း မှာ ပေါ့နော် ထုတ်လို့ ရေး ပိုင်း တွေ မှာ လည်း ပို့ ညီညွတ် နေ တယ် ညီညွတ် နေ တဲ့ အနေထား ကျွန်တော်တို့ လုပ်နေပါတယ် ဟုတ် တယ် ဟော ကျေးဇူး တင်ပါတယ် အကယ်လို့ ပေါ့နော် စီးပွားရေး အားလုံး ညီညီ အောင်မြင်ဆုံး လုပ်ငန်းရှင် တယောက် ဖြစ်ပြီး သွားတဲ့ အချိန် မှာ ကိုယ့်ရဲ့ next level ပေါ့နော် future dream ကဘာဖြစ်မလဲ ရှင် future dream ကတော့ ဒါ ကျွန်တော်လက် ဒါ ထိုက်တန် ထိုက်တဲ့ တော့ ကျွန်တော် အောင်မြင်တာ ပေါ့နော် အောင်မြင်တော့ next dream ကတော့ ကျွန်တော် young entrepreneur ဆိုတော့ကျွန်တော် 45 နှစ်တော့ နေနေ ပေါ့နော် ဆိုတဲ့အခါကျတော့ ကျွန်တော် နောက် ဖြစ်ချင်တာတော့ နောက် 9 နှစ် နောက် 10 နှစ်လောက်မှာ ကျွန်တော် company ကို ကျွန်တော် အများပိုင်း ဖြစ်ပြောင်းမယ် ကျောင်းလေးပြီးတဲ့ အချိန်မှာ ကျွန်တော်တို့ ကျွန်တော် အနေနဲ့ ဒီ ရရှိလာတဲ့ အကျိုးမြတ်တွေကို ကျွန်တော်က ဒီ agriculture school တခု ကျွန်တော် တည်ထောင်ချင်ပါတယ် ဒါ အတိုင်းပြည်အတွက် တကယ် လိုရမယ် ကျွန်တော်တို့ အတိုင်းပြည်က ဒါ စက်ပြွေးရေး အခြေခံတဲ့ နိုင်ငံ ဖြစ်တဲ့ အတွက်ကြောင့် တို့ ဒီ ခင်မိ စက်ပြွေးနည်း ပညာတွေ သင်ပေးနိုင်မယ် everybody private school เนาะဒီဟာကိုကျွန်တော်အနေနဲ့အတည်ထောင်ချက်ပါတယ်ဘောနော်အဲ့ဒီအချိန်မှာကျွန်တော်ကျွန်တော်လုပ်ငန်းကို professional management နဲ့ထားပြီးတော့ ကျွန်တော် retire လုပ်မယ်လို့တော့စိတ်ကူးရှိပါတယ်retire လုပ်တဲ့အချိန်မှာလည်းဒါကျွန်တော်ကျွန်တော်မျိုးမီးအနေနဲ့ဒါဒီလိုပေါ့ကလောရိုမျိုးတို့လိုနေရာမှာသွားပြီးတော့ဒီအခြေချပြီးတော့လုပ်နေလို့တော့စဉ်းစားစိတ်ကူးရှိပါတယ်ဟုတ်ကဲ့ပါကိုကျွန်တော်ပါ ASEAN Business Awards 2015 ကနော် Young Entrepreneur of the Year Award ကိုရရှိခဲ့တယ်လို့သိရပါတယ်အဲ့ဒီဟာလေးနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါအောင်ကျွန်တော်တို့ကဒီအချက်၄ချက်အချက်၅ချက်ပေါ့အချက်၅ချက်ပေါ့မူတည်ပြီးရပါတယ်ကျွန်တော်တို့သွားပြိုင်တဲ့နေရာမှာအဲကျွန်တော်ရခဲ့တဲ့ award ကတော့ Young Entrepreneur Award ပေါ့နော် So နံပါတ်၄ချက်ကတော့ကျွန်တော်ကအသက် 45 နှစ်အောင်ဖြစ်ပါတယ် So ကျွန်တော်ဦးဆောင်နေတဲ့ကျွန်တော်စပြီးတည်ထောင်ခဲ့တဲ့ ကုမ္ပဏီရဲ့ကြီးထွားမှုနှုန်းပေါ့နော် အကြီးဆုံးနှုန်းကိုတစ်ချက်တိုင်းတာပါတယ်နံပါတ်2ချက်ကတော့ကျွန်တော်ဝန်ထမ်းအရေးသွင်းတဲ့နေရာပေါ့နော်ကျွန်တော်တို့စီမှာဒါဒီပညာတတ်ဝန်ထမ်းဦးရေမနေအောင်ကျွန်တော်ခန့်ထားတယ်ဆိုရပုံမှာအတိုင်းတာပါတယ်နံပါတ် 3ချက်ကတော့ innovationပေါ့ဆိုတော့ကျွန်တော်တို့ကုမ္ပဏီအနေနဲ့ဒီမြေဩဇာဆိုလဲမြေဩဇာပေါ့နော်ဒီမြန်မာနိုင်ငံရဲ့ဒီရေမြေသဘာဝနဲ့ကိုက်ညီတဲ့မြေဩဇာဘယ်လိုမြေဩဇာမျိုးတွေကျွန်တော်တို့စမ်းသစ်တည်ထွင်ပြီးတော့ပြန်ပြူနေတဲ့ဒီဘဝအခြေခံ စတုဒ္ဓအချက်ကတော့ဒါလူငွေအကျိုးပြုဆောင်ရွက်မှုလုပ်ငန်းတွေပေါ့နော် CSR Corporate Social Responsibility ဒီမှာအခြေခံပြီးတော့ပေးပါဆိုတော့ဒီ၄ချက်မှာကျွန်တော်တို့ဒီ ASEAN နိုင်ငံတွေမှာရှိတဲ့ကုမ္ပဏီတွေထက်တာလုံပြီးတော့ကျွန်တော်ကလည်းဒီ၄၅မြောက်ဖြစ်တဲ့အကြောင်းရန်အထောက်အပံ့ကိုပေးရရှိခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲဒီ Story အစီအစဉ်ရနေတဲ့လူငယ်ဆုံးဦးတည်ထွင်လုပ်ငန်းရှင်တွေကိုဖိတ်ချင်တဲ့စကားလေးဆောင်ပေးပါရှင်အဲ့တော့အဓိကတော့ကျွန်တော် image ကြီးမဲ့ပို့ပါပဲ image ကြီးမဲ့ပါ ဒီ email ကိုလည်းဖြစ်နိုင်တဲ့ email ကြီးကြီးမဲ့ ပေါ့နော်ပြီးရင်ဒီ email ကိုလည်းဖြစ်ဖြစ်အောင်ဒီမဆုံးမနေလို့ရှိရင်အောင်ရပါမှာဟုတ်ကဲ့ပါအခုလိုမြန်မာနိုင်ငံစုံတည်ထွင်လုပ်ငန်းရှင်များအတင်းမှတာဝန်ယူတက်ဆက်ပေးတဲ့ success story အစီအစဉ်မှာတကယ်ကိုစိတ်ရောကိုရောတကယ်ကိုငွေတွေအတွက်အကျိုးရှိအောင်လို့ဒီစီညာပြောပြပေးတဲ့အခုသူတို့ဟင်ကျေးဇူးများတင်ပါတယ်ရှင်ကျွန်တော်ကလည်းအဲပုဂ္ဂလိကဘိုင်းနေတယ်ပေါ့ကျွန်တော်ကုမ္ပဏီဘိုင်းနေတယ်ပါဒါအမွေကြီးကိုအထူးပဲကျေးဇူးတင်ရှိပါတယ်